everyone. ဒီ vlog လေးကတော့ Elena Thai မှာ abroad visa တော့ရှောက်တော့ကရိုက်ထားတဲ့ vlog လေးပါ။ Bangkok မှာ9ရက်လောက်နေဖြစ်ခဲ့ပြီးတော့အဲ့ဒီမှာနေတော့ကလုပ်ဖြစ်ခဲ့တဲ့ activities လေးတွေရဲ့တွားဖြစ်ခဲ့တဲ့ places လေးတွေကိုလည်းရိုက်ပြထားပါတယ်။ဒါလေးကတော့ Bangkok Airport မှာပါ။တရားဝါရဲချင်းကချက်ကင်ဝင်မဲ့အချိန်ထက်အများကြီးစိုးနေတည်တဲ့အတွက်အလီနာတို့အထုပ်တွေထားပြရအောင်ပြန်ထွက်ပါတယ်နေ့လေစာကိုတော့အလီနာရမ်းကြိုက်တဲ့ကုတီကိုပဲဟိုတယ်နားဆိုင်လေးတစ်ဆိုင်မှာတွေ့ရတဲ့ဝင်စားခဲ့ပါတယ်နေလေစားစားပြီးတော့ Central World ကိုသွားခဲ့ပါတယ်ဂျင်နာကိုတော့အလီနာအရင်စားချင်နေတဲ့ McDonald's ကိုစားခဲ့ပါတယ်ဂျာလီယာ second day ပေါ့နော်အဲဒီမှာကကြတော့အလီနာတငယ်ချင်းနေနဲ့လိုအပ်မဲ့ပစ္စည်းတွေကိုတူတော့ဝယ်ရပါ breakfast စားပြီးသွားတာနဲ့အလီနာတို့အရင်ဦးဆုံး platinum mall ကိုသွားခဲ့ပါတယ်ဒါလေးကတော့ platinum အပေါ်တက်မှာပေါ့နော် lunch စားမလို့ပါစားပြီးတော့လည်းအလီနာတို့ shopping ထပ်ထွက်ပါတယ်။ဒါကတော့တုတ်တုတ်ပေါ်မှာပေါ့နော် dog cafe သွားမလို့ပါ။ယထာစီးပြီးသွားရင်တော့ dog cafe ကိုရောက်ပါပြီ။ဒါပေမဲ့အဲ့ဒါကိုတော့အချိန်ယူပြီးတော်တော်လေးရောရှာလိုက်ရပါတယ်။ကဖေးလေးရတော့ dog lady နဲ့ဆောင်းမဲ့နေရာကိုတက်တက်တခန်းထားရပြီးပြီးတော့တောက်ဆရာမှမဲ့တောက်မဲ့နေရာကိုတော့တက်တက်တခန်းထားရပြီးပါတယ်area နဲ့အပြန်မူးမိပြီးတော့ပြန်လာပြီးတော့ hotel မပြန်ဘဲနဲ့ big c supermarket ကိုထပ်သွားခဲ့ပါတယ်ချီနာချီဒါစ်ပမြန်ယေဂီဟဲဒီကစီယာနေပြီးတော့ Central World ကိုထပ်သွားခဲ့ပါတယ်ဟာဗာအင်ဆိုင်အောင်တူကဘော့စ်ဒါလေးကတော့ Day 3ပေါ့နော်ဒီနေ့ကတော့ Visa တန်ရုံးဝင်ရမယ့်နေ့ပါvisa ဝင်ပြီးသွားတော့ now office တခုထပ်လဲပြီးတော့ shopping center ကြီးထပ်သွားပါတယ်ကိုကြောင့်ရဆွမ်းချမ်း yellow card ဒါလေးကတော့ day 4 ပါ day 4ကတော့တငယ်ချင်းနဲ့ရှောက်လဲပြီးတော့shopping ထွက်တာပေါ့နော် day 4ကတော့နေပေါ့နော်အဲ့ဒီကအလီနာနည်းနည်းနေမကောင်းတာနဲ့အများကြီးမရိုက်လိုက်ရပါဘူးday 5ပေါ့နော် day 5မှာတော့ပြန်ပါပြီdo da do ye da shin ga ka ge ye
ထက် Alina Vlog လေးတွေကိုကြည့်ချင်တယ်ဆိုလို့ရှိရင် Like and Subscribe လေးလုပ်ထားပေးပါနော်အားလုံးပဲ Thanks for watching Bye